ဒီညပိုင်းလေးကတော့ဒီအိမ်မှာပဲဒီအနုပညာရှင်လေးဒီကောင်မောင်နှမိုက်အားလုံးစုပြီးရောဒီပြပြပါလေးလောက်တာဆိုတော့ဒီအနုပညာရှင်လေးနဲ့ဆိုတော့ပြောဖို့လဲကောင်းတာပါကိုယ့်ရဲ့မောင်နှမိုက်ပုံလုံးစုပြီးရောကိမောင်လေးလဲခွဲပြမယ်ဆိုတော့ဒီနေ့ရဲ့မွေးနေ့လေးကတော့ပြောဖို့ကောင်းပါတယ် ညီမတွက်ကဒီနှစ်ကဟိုဆာပရိုက်လဲရှိခဲ့တယ်ပေါ့နော်ပထမဦးဆုံးဘဝမှာပထမဦးဆုံးဆာပရိုက်လဲဖြစ်ခဲ့တယ်ဆိုတော့ညီမရဲ့ we love me မျိုးမကူဘူးလေကျေးဇူးများကြီးတင်ပါတယ်တို့ကညီမတွက်ဒီနိုင်ငံခြားအနေနဲ့ပြန်လာရဲ့လူတွေရှိရဲ့ပြီးတော့နေရနေတက်လာရဲ့လူတွေလည်းရှိရဲ့ဆိုတော့အရန်အရန်နဲ့ပြောညီမလုံးဝနဲ့မမျှော်လင့်ထားပါဘူးအဲ့လိုမျိုးပြီးတော့ဘဝမှာပထမဦးဆုံးဆိုတော့အ